လူပေါင်သက်ပါတီနဲ့မြန်မာလူပေါင်သက်ဒီမိုကရက်တစ်ပါတီတို့ဟာလူပေါင်သက်ပါတီအမည်နဲ့တပါတီတည်းဖြစ်ပေါင်းစည်းလိုက်ပါတယ်။ RFA သတင်းတော်ကိုတီဟာထုံးကတင်ပြထားပါတယ်ရှင်။အရင်ကလူပေါင်သက်ပါတီနဲ့မြန်မာလူပေါင်သက်ဒီမိုကရက်တစ်ပါတီတို့တပါတီတည်းဖြစ်ပူးပေါင်းလိုက်တာဖြစ်ပါတယ်။အခုလည်းပဲကျွန်တော်တို့နိုင်ငံရေးဦးကြီးချက်တွေရနိုင်ငံရေး policy တွေဘူဝါဒတွေကျွန်တော်တို့ညှိနှိုင်းပြီးတော့ဒီပါတီရဲ့ဘူဝါဒတွေ policy တွေနိုင်ငံရေးလမ်းစဉ်တွေလုပ်ငန်းစဉ်တွေပေါ်မှာကျွန်တော်တို့ညှိနှိုင်းသဘောတူညီချက်အရာကျွန်တော်တို့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။အဲဒီအတွက်လည်းကျွန်တော်တို့သဘောတူညီချက်အရာလူပေါင်းတဲ့ပါတီအနေနဲ့ဆက်လက်ရပ်တည်သွားမယ်လို့ဆုံးဖြတ်သဘောတူထားပြီးဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်ကနေပြန်လည်ရောက်ရှိလာတဲ့လူပေါင်းတစ်ဒီမိုကရက်တစ်ပါတီနဲ့လူပေါင်းတစ်ပါတီမြမလူပေါင်းတစ်ဒီမိုကရက်တစ်ပါတီဆိုပြီးပါတီ၃ခုရှိနေရကနေအခုဆိုရင်ပါတီနှစ်ခုသာရှိတော့မှာဖြစ်ပါတယ်။လူပေါင်းတစ်ပါတီနဲ့လူပေါင်းတစ်ဒီမိုကရက်တစ်ပါတီတို့ပေါင်းစည်းရေးမှာခက်ခဲတချို့ရှိနေပြီမဲ့တပါတီတည်းဖြစ်အောင်ဆက်လက်ညှိနှိုင်းသွားမှာဖြစ်တယ်လို့သိရပါတယ်။ကျွန်တော်တို့ကဦးအောင်မိုးစောဦးဆောင်နဲ့လူပေါင်းတစ်ဒီမိုကရက်တစ်ပါတီကိုလည်းခုနကကျွန်တော်တို့ဦးစည်ရဦးစည်အောင်ဦးကျော်လင်းတို့ဆွေးဟိုဟာရှင်းပြသွားတယ်လို့ပဲကျွန်တော်ကပေါင်းစည်းဖို့အတွက်မူအားဖြင့်ပေါင်းစည်းဖို့အတွက်အမြဲတမ်းတကားဖွင့်ထားပြီးတော့ကမ်းလှမ်းနေပါတယ်အမြဲတမ်းလည်းစောင့်ကြိုနေပါတယ်နော်ဘုရားကပါတီတစ်ခုနဲ့တစ်ခုပေါင်းစည်းကြပြီဆိုရင်တော့ဒါကျွန်တော်တို့မီဒီယာသမားတွေလည်းသိတဲ့အတိုင်းပဲအသေးစိတ်ကျွန်တော်တို့အချက်လက်တွေကိုဆွေးနွေးကြအောင်ပါပါနော်အဲ့တော့မူအားဖြင့်ကျွန်တော်တို့ကလုံးဝပေါင်းစည်းဖို့လူပေါင်းစည်းပါတီတပါတီလေးမြန်မာနိုင်ငံထဲမှာဖြစ်ပေါ်လာအောင်ကျူပန်းမှုကျွန်တော်တို့မှာဆန္ဒအပြည့်အဝရှိနေပါတယ်လူပေါင်းတဲ့ပါတီကိုဒီမိုကရေစီရေးငြိမ်းချမ်းရေး2008ဖွဲ့စည်းပုံပြင်ဆင်ရေးအမျိုးသားပြန်လည်တည်မြဲရေးနဲ့ဖက်ဒရယ်ပြည်အောင်စုပေါ်ပေါက်ရေးစတဲ့မူဝါဒတွေနဲ့ဆောင်ရွက်သွားမယ်လို့ပြောပါတယ်ဒီပွဲကိုဝါရဲနိုင်ငံရေးသမားကြီးဖြစ်သူဒီမိုကရက်တစ်ပါတီမြန်မာကဥတုဝေလဲတက်ရောက်ခဲ့ပါတယ်အများစုပြည်သူတွေရဲ့လိုအပ်တာပါလဲဆိုတာကိုလည်းလေ့လာပါတော့เนาะဒါမှပဲဒီပြဿနာရဲ့အကြောင်းရင်းကိုကျွန်တော်တို့သိချသိမယ်အသေးချသိရင်ဖြစ်ရင်ကျွန်တော်တို့မမှန်ကန်ကန်ဆုံးဖြတ်နိုင်မယ်မမှန်ကန်ကန်ဆုံးဖြတ်နိုင်တဲ့အခက်အချိန်ရောက်ရင်တော့ရေရေကြီးတက်တည်ရှိရှိနဲ့လုပ်ကြပါဦးဒုဗောင်တဲ့ပါတီအမည်နဲ့တရားဝင်ရက်တီခွင့်ကိုပြည်ခဲ့တဲ့ဇွန်လ3ရက်နေ့ကရွေးကောက်ပွဲကော်မရှင်ကခွင့်ပြုခဲ့တာဖြစ်ပါတယ်ခင်ဗျာ